ခင်ခင်သူခမဲကျူအပိုင်းလေးနှလုံးတွေကအခိုးရှံနေထွက်သည်ဆိုသောစကားကိုခင်ဆောင်းမှုစကားဖြစ်တာကြားပူခဲ့သည်ဒေါသဖြစ်ခြင်းမန်းဆောင်ခြင်းဒေါသအမျက်ကြီးခြင်းမာနကိုထိပါခြင်းစသောအခိုက်အခါမျိုးတွင်မျက်လုံးကမီဝင်ဝင်တောက်သွားတယ်ဆိုတာမျိုးဒေါသအမျက်အခိုးချောင်းချောင်းထွက်တယ်ဆိုတာမျိုးမျက်ဆောင်တစ်ချက်လောင်မီထွက်ဆိုသည့်အတုံးမျိုးကိုဥပမာအဖြစ်သုံးနေကြသည်ကမ္ဘာမှာမိန်းကလေးကကက်ကက်လန်အောင်နှုတ်ခမ်းတလန်ပန်းတလန်ရန်တွေ့ချင်းခံလိုက်ရသည့်တည်ငါတွင်ဒေါခင်မီတီဤမျက်လုံးတွေထဲကအခိုးတွေထွက်လာတာမြင်လိုက်ရသည်ဟုခင်ဆောင်းမှုပြောရတော့မည်အငွေတွေအမွေးတိုင်ကထွက်တယ်လို့ထွက်နေကြတာတော့မဟုတ်သို့တော့ဒေါခင်မီတီလှမ်းကြည့်လိုက်တော့ဒေါသမျက်လုံးတွေမှာတော့ငကားသာဆိုလျင်ပြပင်ကျသွားနိုင်လောက်တာတော့အမှန်ပဲထိုတည်ငါကသည်ဆိုးရွားသောနောက်ဆက်တွဲပြဿနာတွေတတိတဒန်းကြီးထွက်ပေါ်လာနိုင်သောတည်ငါမျိုးပဲခင်ဆောမှုပဲကြောင်ကြောင်ကြီးရက်နေခဲ့။ဂျာတွေကအာနာတို့လိုလဲခံစားနေရသည်။လူနာမင်းကလေးကမထူတော့ဘူးနှုတ်နယ်ကျမ်းပြီးရင်လူနယ်ကျမ်းတော့မယ်ဆိုသည့်ပုံဖြင့်ခါထောက်ပြီးဆူဆူဝါးဝါးကြီးကြည့်နေတာကိုလည်းမြင်နေရပါ၏။နင်းနေသည်သည်ထပ်ပြောတာမျိုးတော့မရှိ။စကားကုံသွားတာပဲလားလုံလောက်သွားလို့ပဲလားတော့မပြောရပါ။ခင်ဆောင်မူကအခြေအနေကိုအကဲခတ်နေုံသာဖြစ်၍နှစ်ဖက်စလုံးအလွန်ကြုံဖြစ်မလာပါစေနှင့်လို့သာဆုတောင်းနေမိသည်။နှစ်ယောက်ရံပွဲစားမှာခင်ဆောင်မူရှိနေရပြီ။စည်ရင်စည်ရန်ရောက်လာသူကလူစည်ရင်ရှင်တာကိုဖြည့်ရှင်းရတော့မှာပါလား။အလွန်ထူးဆန်းသောအဖြစ်ပင်ဒေါခင်မီတီဤမျက်လုံးများကဆူဆူရဲရဲကြည့်နေရကအယောင်တွေရော့ကျလာခဲ့သည်။ဒေါသအငွေတွေလေနှင့်အတူပါကုန်ကြသလိုတဖြည်းဖြည်းဝေ့ကုန်ကြလေပြီ။လူနာမင်းကလေးကိုကြည့်နေရကခင်ဆောင်းမှုဘက်ကိုလမ်းကြည့်ပြီးတစ်ချက်ပြုံးမြသည်။အဲ့ဒါသာကြည်တော်မခင်ဆောင်းမှုရေဆိုသည့်မျက်နှာပေးဖြင့်ပြုံးလိုက်ခြင်းဖြစ်၏။လူနာမင်းကလေးကတော့ဒေါသမောင်းတင်ထားရကဒေါသကိုဒေါသချင်းပြေးဆောင်ရန်စိတ်ကုတ်ထားသူဖြစ်ရာတစ်ဖက်ကဘာမှတုံ့ပြန်မလာတာကိုနားမလည်နိုင်တယ်လို့ဖြစ်သွားတာကိုလည်းခင်ဆောင်းမှုသတိထားမိသည်။ညီဘယ်နဲ့ဖြစ်နေတာရောဓာန်းပွင့်ရဲ့ဖြစ်ရလေ။ညီတို့ကအိမ်မော်တင်ထမင်းကြွေးပြီးစေဝါကူတာပေးနေတာမဟုတ်ဘူးလားညီတို့စီကလုံလုံမင်းမင်းတောက်ခံစားတောင်းနေတာဘာရှိလို့ရောတခြားကျေးဇူးမထောက်ပါနဲ့အိမ်မော်တင်ပြီးစောင့်ရှောက်ထားတဲ့ကျေးဇူးကိုပဲထောက်ပါ၏ယောဂပြောက်တာညီကိစ္စမပြောက်တာလည်းညီကိစ္စအချိန်တန်ညီရညီပြန်ပါပဲဟာဘယ်နဲ့ငါ့ကိုရန်လုပ်နေရတာရောလူနာမိမကလေးကမတန်းပွင့်နဲ့ဒေါ်ဆန်ဒီနာမည်ကလေးကကြားရတာနဲ့ပဲရိုးသားချီဆင်လာသည်ဟုခင်ဆောင်းမှုခံစားနေမိသည်ခင်ဆောင်မှုကအမားကိုအပြော့နဲ့ရင်ဆိုင်လိုက်တော့ဒေါခင်မီတီအမူအရာနဲ့ဆုံးဖြတ်ချက်ကိုကျေနပ်သွားခဲ့သည်ဒေါခင်မီတီသာဝရုံးသုံးကားလှုပ်လိုက်လျင်အယူဆအကြီးတန်းလိုက်မည်ဖြစ်ခြင်းလူနာမင်းကလေးကခါထောက်မပြတ်ဒီတခါတော့ရှင်လဲရှင်မီခရင်ကြီးကထွက်လဲထွက်တော်မည်ဟုပိုင်းဖြတ်ထားပုံရသည်နောက်ထပ်ထိုးနှက်တိုက်ခိုက်ရန်အသင့်အနေထားနဲ့ရှိနေစေပင်ခင်ဆောင်မှုကဒီအချိန်တွေကိုပျော့ပြောင်းသွားရန်တူဝင်မှဖြစ်တော်မည်ဟုတွေးလိုက်သည်တန်းပွင့်ငါညမတတိထာမပေါ့ကွယ်ငါညမမှာစိတ်တွေပူပန်နေပုံရတယ်အေးစစ်စစ်ပြောရင်လည်းဖြစ်ပါတယ်စိတ်ရှိတိုင်းပြောရအောင်ကဲကဲထဲဝင်တော့နော်တန်းပွင့်ကခါထောက်ရာကလက်နှစ်ဖက်ကိုအယုတ်ကျိုးပြက်ရှော့ချလိုက်သည်ဒါခင်မီတီးကလူနာမတန်းပွင့်ကိုပြုံးကြည့်နေရကစက်တီမာသွားထိုင်နေသူလည်းအမျက်တော်သားကိုမဆက်ရင်ကန်တိမ့်လိုက်ရတယ်လို့အယုတ်ကျိုးပြက်ကြသွားတာပါပဲခင်ဆောင်မှုကိုယ်တိုင်လည်းဒီတော့မာစက်တီမာထိုင်မှုတတိယသွားခဲ့သည်။တံပွင့်ကအခန်းထဲပြန်ဝင်သွားပြီးငိုနေခဲ့ပုံရသည်။ငိုတမ်းတဲ့တဲ့ထွက်လာသည်။ခင်ဆောင်မှုကပြရာပြေချောင်းပြောနေရပါ၏။လေတံကိုတော့တူတူရှော့ချလိုက်ရသည်။သူလည်းမာမန်သိပုံရပါတယ်။ဒီကလေးမှယောဂကြီးလို့လာမိသည်။သူကလည်းသူ့ကိုယ်သူယောဂမရှိဘူးလို့ထင်နေပုံရနေသလားမသိတာ။အပပယောဂဆိုတာမာယာသိညာတာမခင်ဆောင်မှုရဲ့ကျမတို့တော့တချီတချီလဲသွားတယ်လို့တိတ်တိတ်ထားရတယ်။ဗတိဖိစိတ်ပြီးမြင့်တာများများပို့ရတာပေါ့။တကယ်တော့ကျမတို့ကဆေးဝါးပေးပြီးဆေးကူတာမဟုတ်ဘူး။သူ့ပညာနဲ့ကို့ပညာပြိုင်ညရတာ။လူကကြားတစားကံပေါ့။ခင်ဆောင်မှုစိတ်ဝင်စားပုံပြနေရသည်။ဒေါခင်မေတီစိတ်ယော့သွားဖို့ကလည်းဒီနည်းပဲရှိတာမို့လား။ဒေါသမန်ကြီးဟာကဟုတ်ခနဲ့ငြိမ်ကြသွားတော့အမှုရရောခင်ဆောင်မှုလက်ဖြားခါမိပါ၏။စောပိုင်းတုန်းကလေပင်ပဲထညလိုက်မလားထင်ရလောက်အောင်မျက်လုံးကအငွေတွေချောင်းချောင်းထွက်နေကြတာမဟုတ်လားကျမတို့တောင်တချီတချီလဲသွားရတာဆိုတာကတော့သူမကိုသူမဆီယမကြီးလိုလိုခိုင်းနဲ့အပေါ်စီးကပြောလိုက်မှန်းသိတာလားဒီအ
တွင်ငန်းတွေကငူတန်းကတော့တိတ်သွားပါလိမ့်။ဘာပဲဖြစ်ဖြစ်လေနှစ်ယောက်သာဒီမာတင်ရက်သွားတာကိုတော့ခင်ဆောင်မှုဝမ်းသာရပါသည်။နှုတ်မှုချားလေးကစိတ်ညစ်နေအောင်မြင်။ဘန်ဂလိုမှာနေဖြစ်ခဲ့ရင်တော့ဒီလိုပြဿနာတွေကင်းနိုင်မှန်းလည်းသိပါ၏။တိုးတော်မျိုးနဲ့လှမ်းယုံမကအဆောင်လင်များကလည်းဘန်ဂလိုနဲ့ဝေးဝေးမှနေကြတာဆိုတော့ခင်ဆောင်မှုတယောက်တည်းမနေရတာအမှန်ပဲ။အခုတော့ဒီညီမနေရတာကပဲစိတ်ဝင်စားစရာတမျိုးတော့ရှိရတာလို့အောက်မေးခင်းမိပြီ။ဒီအိမ်မှာလူနာတွေညင်အိမ်ညင်နေစေလာကိုကြသည်ဆိုပေသည်ဒီရက်တွေထဲမှာလူရှင်းနေလို့တော်ပါသေးရဲ့။နှုတ်မို့ဘယ်နေလို့ဘယ်အိမ်ရမှန်းမသိဖြစ်ရအောင်မည်။နေပါဦးမခင်ဆောင်မှုစားရည်တောက်တာအတွက်ဘယ်လိုစီစဉ်သလဲ။ကျမတို့ရုံကဘန်ဂလိုတလုံးရှိတယ်မိတီရဲ့အဲ့ဒီမှာအဆောက်အအုံမရတဲ့ရှိတယ်။ပူပူနဲ့တော့ထေးတဲ့။ဩစေးလေအောင်နဲ့မထေးထင်တယ်။ဟုတ်တယ်မထေးကချက်ပြီးလာပို့မယ်လို့အရာရှိရာစီစဉ်ပြီးတော့ကျမလည်းမငင်းတာဘူးဖြစ်နေတယ်မနေ့တခါညတခါမပို့နဲ့တခါတည်းနှစ်နှစ်စာထည့်ပေးပါလို့ပြောထားရတယ်သူခမညာနှစ်ခေါက်လာနေရမှာစိုးလို့ပါအလုတ်ရှုပ်လိုက်တာငါညီမရဲ့ဒီမှာစားလို့ဖြစ်ပါတယ်အေးစုချက်တာပဲမနေ့စောစောကြက်နေပြီကျမကမစားတာများတယ်မစားဘူးလားဟုတ်တယ်ကျမရောက်ကလေးကထမင်းစားနေတယ်လို့သတိမထားမိသေးဘူးထက်ပြာရက်ထားရင်အဟာရပြီးတယ်မခင်ဆုံးမူရဲ့ထက်ပြာရက်ထားရင်မစားတော့ဘူးလားထက်ပြာတော့တို့လောက်တောင်းညင်ပါရဲ့ခင်ဆုံးမူပါသာတွေးနေခြင်းဖြစ်သည်ဒေါခင်မေတ္တာခင်ဆုံးမူမျက်နာကိုကြည့်ရင်ပြုံးသည်တရက်ပြီးပါအောင်မယ်ခေပညာရက်တရားလက်တွေမှာယုံတာကျမသိတယ်ကျမဒီပညာတွေကိုငါကမယုံဘူးယုံစရာမှမရှိပဲနဲ့ခုတော့ဘလို့ပြောမလဲလူတယောက်ကိုမျက်တောင်မခတ်နဲ့လို့ပြောရင်မခတ်အောင်လုပ်နိုင်မီခင်ဆောင်မူကမျက်တောင်တစ်ချက်နှစ်ချက်ပုတ်ကြည့်ရသေးသည်သူ့အမြလှုပ်ထားလိုက်ပြီလားထင်ပြီးဖြစ်သည်သူစန်းနာကခင်ဆောင်မူခက်နှိမ်နှိမ်တွေးတာကိုဒေါခင်မေတီဘလို့များသိတာပါလဲဒေါခင်မေတီကတော့ဒါမျိုးတွေယူနေပေါ့ဆိုသည်ပုံမျက်နာကဆော့ဆော့တုန်းကလိုမှားရိပ်ရည်ဝေမဟုတ်တော့ကြည်ကြည်လင်းလင်းဖြစ်နေပြီဒီရက်ကလူတွေကမျက်နာရှည်ကြတယ်လက်ပင်းရှည်ကြတယ်ဆိုတာကြားထားလို့ဒေါခင်မေတီမျက်နာကိုစိုက်ကြည့်နေမိသည်ဥယောပဆန်ဆန်မျက်နှာပေါက်ဆိုတော့လေပင်ရတော့ထောင်ထောင်ငေါငေါရှိပါ යි မျက်နာကရောဟုတ်ပါရဲ့ရှည်တယ်လို့လို့စိတ်ထင်လို့များလားပြောသူကသမုံချင်းကလူတွေမျက်နာရှည်ကြသည်လို့သာပြောချင်းဖြစ်ရာဒေါခင်မေတီကသမုံချင်းသူဟုတ်ချင်မှဟုတ်မည်ဘဲမြုပ်ဘဲရသူမို့မျက်ခန်းဆက်သည်ဘဲနေဘဲဒေတာမို့အသားညူသည်ရဲ့လို့ရှိလို့လားသမုံချင်းသူသမုံချင်းသားဖြစ်တာနဲ့လေမျက်နာရှည်ကြရောလားဒီလိုပြန်တွေးမိတော့လဲခင်ဆောင်မူသူ့ကိုယ်သူရေကျင်သွားခဲ့ပြီ။ကြားခဲ့တဲ့စကားအပေါ်မှာယုံလုံးမိလေခြင်း။ဒေါခင်မေတီရောတေချာအောင်မေးလိုက်သည်။အမေတီကသမုံချင်းသူလား။ဆက်ဆိုရမထင်နဲ့နော်။ချောလို့မေးကြည့်တာပါ။မေတီမျက်နှာဥယောပဆန်လို့ကျွန်မဝေခွဲမရဖြစ်နေတာ။အဖေကပြေပြေလျှော့ๆနေမှာလို့လဲတွေးမိတယ်။ခင်ဆောင်မူကမြောက်တော်ဝဲချော့တော်ဝဲမေးလိုက်တာကိုဒေါခင်မေတီသဘောကျသွားပုံရသည်။မျက်နှာကိုမော်ထားရင်းတေတေချာချာကြည့်စမ်း။ကြည့်လေချောလေတော်ရည်ဟုလုံနေသေးသည်ပြီးမှမလှုပ်တလှုပ်ဖြစ်ကျမတို့ကသမုံချင်းသူအစ်စ်တွေပေါ်မခင်ဆောမှုမိဘတွေကလည်းသမုံချင်းအားပဲဘိုးဘွားတွေတော့မပြောတတ်ဘူးအမေဘက်ကတဆင့်ကျော်အဖိုးကပေါ်တူဂီသွေးပါတယ်ပြောတယ်ကျမတို့အစ်စ်တွေကြတော့ဆယ်ပြားတော်မဆက်တော့ပါဘူးဒါပေမဲ့ကျမမှနည်းနည်းလေးပါပုံရတယ်ပေါ်တူဂီတချို့ရဲ့ဒေသတွေမှာပေါ်တူဂီအဆက်အနွယ်တွေရှိတာတော့ကြားဖို့ပါသည်ပေါ်တူဂီတို့လိုအီတလီတို့လိုလူမျိုးတွေကရုပ်ချောကြတာခင်ဆောင်မှုသိထားသည်သမုံချင်းသူဆိုတော့ချက်ကုန်းကြီးသူပေါ့ချက်ကုန်းကြီးသူဆိုတော့လူရောင်ဆောင်လာတဲ့တဲ့နာနာဘဝတွေပေါ့ဒါအုပ်တမိပြန်တော့ဘယ်လိုကဖြစ်နေဒီခီးမျိုးရောက်လာရတာပါလေလို့အောက်မေ့မိသည်ဒေါကီမီတီကခင်ဆောင်မှုမမေ့ပဲစကားစကောက်လာခဲ့သည်လေတံကိုရှော့ကတူတူကလေးပြောချင်းဖြစ်သည်အပင်တိုက်ထားတာမခင်ဆောင်မှုရေဒန်းပွင့်ရမိသားစုပြဿနာတွေရှိတယ်ဒီကလေးမှဥစ္စာအမွေတွေရစရာရှိတယ်။အဲ့ဒါကိုဒီတော့တယောက်ကအပင်ထည့်လိုက်တာပေါ့လေ။အဲ့ဒါကိုဒေါ်လုံးသူကဆစ်ဆဲဖို့လာအပ်ထားတာ။အပ်ပင်မဲ့ကြာကြာမနေနိုင်ညဘူး။အေးစုကိုနေစီပေးပြီးထားကြတာ။ဟုတ်ကောဟုတ်လို့လားမေတီရဲ့။အမေတီဆစ်ဆဲကြည့်တော့ဘာတွေ့လဲ။ရှိတာပေါ့။ခတ်တာကရောနေတယ်။လှုပ်တာကဆုံးကလှုပ်တာ။မော်စင်ဆုံး။ဆုံးမော်ဆုံး။နတ်ဆုံး။မော်ဆုံး။ဘလူးဆုံး။တိုးမော်ဆုံး။မော်ပါဆုံး။မော်သိန်းဆုံးဆိုတဲ့ဆုံးတွေနာနာရုပ်တွေအများကြီးဖန်ဆင်းနိုင်တော့ကောက်ရခတ်တယ်။ဆုံးတွေကများလာ ਈ လား။မလီဒီထက်များသေးတယ်။ဒါကသဘောလောက်ပြောတာ။ဆုံးချောင်းပြောရင်မိုးလင်းသွားလိမ့်မယ်။တရက်တော့ပြောကြတရားပေါ့။ကဲကျမခဏနာပြီးပတိစိတ်လာအောင်မယ်။
အခုပတိပတ်ရီ900ဆိတ်ရတာလေအရင်ကပတ်ရီ900ဆိတ်တာမခင်ဆုံးရဲ့အော်ဟုတ်ကဲ့ဟုတ်ကဲ့ကောင်းတာပေါ့ရှင်ဒေါက်ကင်မီတီပြောတော့လဲကြောက်စရာဒီလိုဆိုတော့လဲဓာတ်ဝင်ကလေးကသနာစရာပါလားတရက်တော့ပြောပြအောင်မည်ဆို၏ဒေါက်ကင်မီတီမပြောခင်ဓာတ်ဝင်နဲ့စကားပြောကြည့်ခြင်းသေးသည်ဓာတ်ဝင်ဘာတွေပြောမလဲသိခြင်းသည်စီးရင်စစ်ဖို့လာတာစီးရင်ဖယ်စီမှာမသိဒီအိမ်မှာတော့စုံတော့မောင်ဆန်ရှားလို့ဘာသဲလွန်စာများရလိမ့်မလဲအစကောက်နေရပြီဘလောက်မှန်လို့ဘလောက်မှားတယ်တော့ခင်ဆုံးမူကရိုင်းလည်းမသိဒီအိမ်ပေါ်မှာဒီလိုဖြစ်နေတာတွေကတော့အမှန်ပဲပေါ်တူဂီသွေးပါသူခိုင်းဆရာမနဲ့စုံတိုက်ခံစားရတော့လူနာတို့ဤရှေ့ရေးကသာခင်ဆုံးမူစိတ်ဝင်စားနေမိတယ်အေးစုဘယ်ရောက်နေပါလဲလူနာဆောင်သာဆိုရဲမရှိတာကခက်များများအောက်ထက်ကတန်းတန်းဆိုသူကလေးရတော့ငယ်သေးသည်တဖက်ရဲ့အဖေဆွဲထားသောဆိုင်ကကလေးမဟုဆိုပါ၏ဒေါက်ကင်မီတီရေချိုးနေတံကြားရသည်အင်းကတသားအင်းဆိုပြီးသည့်အပေါ်ရက်မှာအုတ်တမန်တလင်းခင်းကရေချိုးခန်းလှုပ်ထားသည်တဖက်အကန့်မှာရေလောင်းရင်သာရှိသည်မိမသားများရေချိုးလျင်အကားစားကိုဆွဲချလိုက်ရုံပဲခင်ဆောမူရောက်လာကစားကလိုက်ကြည့်ရင်တွေ့ထားခြင်းဖြစ်၏ရေချိုးကန်ကလည်းရေညှိလက်လေးတက်တက်လို့ဆက်ပြားတွေကလည်းရေရင်းနုလို့အင်းသားကလည်းဝါကျင်လို့ဒေါက်ကင်မီတီတယောက်ထဲတုံနာဖြစ်ရမည်အမတရားနေပြီလားအမေတီရောအေးအမေတီပရိစိတ်နေလေရဲ့အေးစုညိဘယ်ပြောက်နေရလဲဆံမကြီးရင်သွားနေရလေကျမလည်းလူမမဆောင်ရတယ်မရှိပါဘူးမရဲ့ဘယ်ရဆံမကြီးလဲခိုင်းဆံမပဲလားပြောရပါဦးမရဲ့ဟိုဆံမကြီးကတော့အသက်ကြီးတယ်ချောင်းဆံမအဟောင်းကြီးလို့ပြောတာပဲဖားသွားလို့တာလေအမတို့လာတဲ့နေရာလဲသွားနေရလေသမီးတို့ဆောက်တာများပါတယ်သမုံးကျင်းမှာဆံမကြီးနဲ့ပေါင်းတာတွေ့ဘူးတာပဲခင်ဆောင်မူကထပ်ပြရက်နေရင်ဘာမှမစားတော့ဘူးဆိုသည်ဒေါက်ကင်မီတီစကားကိုသတိရလိုက်သည်ဘာမှတော့မပြောလိုက်အေးစုပြောတာကိုသာနားထောင်နေလိုက်သည်ဒေါက်ကင်မီတီထွက်လာတော့မှကိုသိလို့လားမသိအေးစုကစကားတွတ်ပြောပြီးတုတ်ခနဲထသွားသည်ခင်ဆောင်မူကတော့ကနေညမုံနှင်ကော်ဖီပဲပြီးရတော့မည်မတ်သေးကိုကနေညထမင်းမပို့ဘူးပြောခဲ့သည်မနက်ပြန်မနက်တော့ထမင်းချိုင်လာလိမ့်မည်မနက်တကြိုင်ညတကြိုင်မလုပ်ပဲညမနက်စာတကြိုင်သာပို့ဖို့မာကထားခဲ့သည်ကနေ့ညတော့ခင်ဆောမူစိတ်ချမ်းသာရသည်ဆောင်းချနောင်ကောင်းအောင်အစ်စ်တွေကြီးတရားပြန်လျင်တော့အရခင်းဆောင်ပါကလေးကလည်းလျင်ကျန်တာရုံတုံဖြစ်ထားခဲ့ရမည်တအောင်လုံးနေတော့အေးစုရောက်လာပြန်သည်ခင်ဆောမူဝင်လာသည့်အရခင်းချနောင်တွေလာယူခြင်းဖြစ်ဒေါက်ကင်မီတီကပြောထားပုံရသည်ကနေ့ညခင်ဆောမူကအခန်းထဲမှာအိပ်ရမည်ဖြစ်ပြီးအေးစုနှင့်ဌာန်ပွင့်တို့ကအခန်းဖွဲ့မထားသောမနေ့ညကခင်ဆောမူအိပ်ခဲ့သောနေရာမှကြောင်းနေကြမည်ဆို၏ဒေါက်ကင်မီတီနဲ့တွေ့ပြီလို့လားတွေ့ပြီပြီခုနေကဓာတ်ပွင့်နဲ့ကြံစည်ဖြစ်ကြရဲဆိုအေးဟုတ်တယ်ဒေါက်ကင်မီတီကလျှော့ပါတယ်နေအောင်အခုကအမအခန်းထဲဝင်ရမှာပေါ့ဟုတ်တယ်အမကျမဖြောင်းရတော့ဓာတ်ပွင့်ကလက်ခံပါတယ်အေးကောင်းပါလေနေအောင်အမပါအဲ့ရပြင်မယ်လေလာလက်ခဲ့လေခင်ဆောင်မူအခန်းထဲလိုက်သွားသည်ဓာတ်ပွင့်ကဖွင့်ထားသောတကားပင်မှာငုတ်တုတ်ကလေးထိုင်နေသည်ဒီတော့မှတည်တည်ချာချာကြည့်မိပါ၏ဓာတ်ပွင့်ကမိမချောကလေးပါလားအသက်ကတော့20ကျော်အစိတ်လောက်မှန်းသည်တောသူဆိုပြီးသည်အချိုးအဆက်ကြကြအဝတ်အစားလက်လက်လောလောကလေးနှင်ဖြစ်၏မျက်ခုံးမျက်လုံးလှလှနာရန်ပေါ်ပေါ်မျက်နှာကျတွဲနှင့်အစိမ့်အစိမ့်ချောသောကွန်းတရာပြီးအလှမျိုးတောစပယ်ကလေးလိုရွတ်သားဖြူစင်နွံ့ညံ့ရှာပုံလဲရ၏လူမမဆိုတော့လဲလူမမနှင့်မတူပါအပင်ရှိသည်ဆိုတာကတော့မမြင်ရသည့်ကိစ္စမှုခင်ဆောင်မှုလည်းမပြောနိုင်ဒုက္ခများဒီရင်ကြီးပေါ်မှာဘာလို့လို့ညာလို့လို့နေရတာထက်စားလေရွာပြန်ခြင်းရှာမှာပေါ့လေအေးစုကအရခင်အဟောင်းတွေဆောင်းဟောင်းတွေခေါင်းဟောင်းတွေဖဲကအစ်စ်တွေချီလဲပေးသည်ခြေနောင်ကအခုထက်စားလျင်သေးပေသည်တယောက်တည်းအိမ်ုံဆိုတော့အလဲကိုမျှယူကထောင်းပေးသည်ဒေါက်ကင်မီတီတနေရာမှာရှိနေသဖြင့်ခင်ဆောမှုကနှစ်ယောက်စလုံးနဲ့စကားပြောတာမျိုးမလုပ်ဖဲမရောမထွေးနေသည့်သဘောဖြစ်အောင်တမင်နေပြသည်ဓာတ်ပွင့်နဲ့စကားပြောကြလာပြီဓာတ်ပွင့်ဘာတွေပြောမလဲထိုစင်မှာပင်ဒေါက်ကင်မီတီအခန်းဝရောက်လာကလှုပ်တာကိုင်းတာကိုကြည့်သည်မျက်နာကခက်တင်းတင်းဓာတ်ပွင့်ကိုကျင်းတဲ့ပုံမရတော့လဲဘာမှတော့မပြောပါအေးစုကဖြုတ်သိမ်းထားသောဆောင်းချနောင်ကောင်းအုံတွေကိုတတက်ရရဖြစ်အောင်ခောက်နေသည်ဒေါက်ကင်မီတီကမပြောမစိုးခြာကနေလှည့်ထွက်သွား၏လေကားပေါ်ကလူဆင့်သွားတာသိကြပါသည်အိမ်ကြီးပင်လှုပ်နေလို့ဖြစ်၏အေးစုကပြေးလိုက်သွားပြီးခြံတကားကလေးလိုက်ပိတ်သည်အေးစုတော်နှင်းတက်မလားတော်ကြာမှပြန်ရောက်လာသည်ဒေါက်ကင်မီတီကမာစရာရှိတာတွေမာနေဟန်တူပါ၏ဒေါက်ကင်မီတီကဒီလိုပဲညာမိုးချုပ်ချိန်ဆိုထွက်တာလေလားညံ့တော့မဟုတ်ပါဘူးမိုင်တော့ရတော့သွားတယ်
ခင်ဆောင်မူကကနေစွန်းမှာထိုင်ရင်းကနှစ်ယောက်စလုံးကိုငုံချနေခဲ့သည်။ချမ်းပွင်းနှင့်အေဆူကသူတို့ခန်းဘက်ကိုမသွားသေးဘဲချမ်းပေါ်မှာထိုင်နေကြသည်။ချမ်းပွင်းကမောကြီးတော့ခင်ဆောင်မူနဲ့မျက်နှာချင်းဆိုင်မိသည်။မျက်လုံးကလေးတွေကပြန်ဆင်ဆင်မျက်ခုံးကလေးတွေကတိမြင်မြင်ပြုမြင်ထားခြင်းမဟုတ်ဘဲတဘာဝတိုင်းငကိုချောတောပန်းတောပွင့်ကလေးပါလားယောဂါရှိနေသည်ဆိုတော့လေသနားစီကလေးဝင်းမိရပါ၏ဒေါခင်မေသည်အလစ်ကိုခင်ဆောင်မူစောင့်နေတာဆိုတော့နှစ်ယောက်စလုံးကိုကနေမောတတ်ထိုင်ကြရန်ခေါ်လိုက်သည်ခင်ဆောင်မူကိုမြို့သူပညာရမန်းသည်တော့နှစ်ယောက်စလုံးကခေါင်းခါကြသည်တတော်ခေါ်မှအသာလာထိုင်ကြသည်တန်းပွင့်ဆိုတဲ့နာမည်ကိုအမကသဘောကျနေတာကဲဓာတ်ပွင့်ကလေးပါပဲငါညီမရေဓာတ်ပွင့်မှာယောဂမရှိဘူးဆိုအမသိရယ်ဓာတ်ပွင့်ဘယ်လိုခံစားနေရလဲဆိုတာလည်းအမသိတယ်ဓာတ်ပွင့်ကခင်ဆောင်မှုကိုဖျက်ခနဲလမ်းကြည့်သည်အံ့ဩသွားပုံလဲရသည်အားကိုရသွားသလိုမျက်နှာကလေးပြုံးယောင်သွားတာခင်ဆောင်မှုသတိထားလိုက်မိအစ်စုကတော့ခင်ဆောင်မှုပြောလိုက်တာကိုမယုံသလိုယုံသလိုဖြစ်နေခဲ့သည်မနေ့တနေ့မှသခင်မောရောက်လာတဲ့အမျိုးသမီးတစ်ယောက်ကအချမချပြောနေတာကိုဇဝေဇဝါဖြစ်နေခြင်းပဲခင်ဆောင်မှုကဒီချိန်ကလေးကိုလူရမှာဆိုတော့စကားခင်းလိုက်ခြင်းဖြစ်သည်ညီယောဂါကဘယ်လိုဆဖြစ်တာလဲဆိုတာနဲ့စဝင်လျင်ယောဂါခံစားနေရသည်ဆိုသည့်အချက်ကိုလက်ခံရရောက်လိမ့်မည်ဒီတော့ခင်ဆောင်မှုအပေါ်မှာအယုံရော့နိုင်သည်ဓာပွင့်ကဒူးနှစ်ဖက်ထောင်ကခြေပြားအထိထမိန်ကျနဲ့အုပ်ထားရင်ဒူးပေါ်မေးတင်ထားရကစကားပြောရင်အာယူနေလိမ့်မည်ဓာပွင့်ဆိုတဲ့နာမည်ကအမေကပေးတာပါငွေတော်ကအသားရောင်ကပန်းစီရောင်ကလေးပြေးနေလို့တန်းပွင့်လို့ပေးတာတဲ့ကျမတို့ကတောချေရပါရွာနာမည်ကဗရက်စာကုန်းဟောရီဆိုကကျမထက်ငယ်တယ်ဆိုပေမဲ့ရွာမှာကစားဘက်စားဘက်ပါကျမမိဘများရွာမှာအဆင်ပြေကြပါတယ်တာသမီးကကျမတယောက်တည်းဆိုတော့ဖေနဲ့မေကတိတ်ချစ်ကြတာကျမကံမကောင်းမှကျမအသက်16နှစ်မှာတခြားရွာလူတယောက်နဲ့မေတ္တာရှိကြတယ်ကျမတို့ချင်းမေတ္တာရှိကြတဲ့အချိန်မှာဖေတို့မေတို့မရှိကြတော့ဘူးတရက်မှာနေုံတန်းပွင့်ရဲ့အဲ့လိုမပြောနဲ့အမကိုအဆအဆပြောပြပါလားတန်းပွင့်ဘွားကိုအမကစိတ်ဝင်စားလို့ပါအမကိုစိတ်ချပါကွယ်အမကစာနာလို့မေးတာပါအမကိုယ်တိုင်တခွေတခါရနေသူဆိုတော့မိတခွေဖတခွေဘွားကိုနားလဲပါတယ်တန်းပွင့်ကကောင်းကြီးပြသည်တန်းပွင့်တို့ရွာကတိတ်မကြီးတော့လဲအင်းကြီးချခိုင်တွေများသည်ဧရိယာကျဲလာတော့တောကြီးတတော်ဤအဆက်အခြေတွင်ရှိနေသဖြင့်တောချေရွာခေါ်ကြတော့လဲရွာမြီမှာဗရက်စာကုန်းဖြစ်သည်ပရက်စာကုန်းရွာသည်တစ်ဖက်ကတတော်ကြီးရှိသလိုတစ်ဖက်ကအဝေးဝေးတွင်ပြာညွတ်ညွတ်တော်တန်းကြီးများဖြင့်အလွန်လှသောရွာကြီးဖြစ်ပါ၏။တောင်တန်းများပေါ်ကဆီးလာသောမိုးရေတောတောင်ရေတွေကနှိမ်သောတောကြီးပဲဆင်းကြရာချောင်းငယ်မြောင်းငယ်များအဖြစ်ရွာတစ်ဝိုက်ရေစီးရေလာကောင်ဖန်တီးထားကြသည်သို့ရှိ။တောင်နှင့်တောကြားတွင်လွင်မြင့်ကျဲကြီးရှိ၍အထူးသဖြင့်ဇဘဆိုက်ရွာဇဘဆိုက်ရွာအဖြစ်ထင်ရှားသည်။ရွာနေတော်သူတောင်သားများမှလည်းသမားအများစုဖြစ်၍အခြားသောမှုရှာမြစ်ရှာတောတစ်တော်ရွက်ရှာတားထိုးပြဖို့အစသောဘောင်းလုံးကန်စားတောက်ကြသူများလည်းရှိသည်ဒီဘက်ချောင်းမြောင်းများတွင်ရွှေထွက်သည်ဆိုသဖြင့်ရွှေရှာရန်ရောက်လာကြသူတွေရှိသလိုတောကြီးကိုအမိပြု၍တောကောင်သားကောင်ရှာရန်ရောက်လာကြသူများလည်းရှိသည်တန်းပွင့်ဖေကိုပိုက်ချုံကအောက်နယ်သားဖြစ်၍အမိဖြစ်သူမတွေလာကရှောက်ပင်တော်သူဖြစ်သည်ရှောက်ပင်တော်နှင့်ဗရက်စာကုန်းကနေဝက်ခရီးသွားရသည်ရွာနေပါဖြစ်သည်ကိုပိုက်ချုံနှင့်မထွေးလာအကြောင်းပါပြီးဗရက်စာကုန်းမှာပဲတအိုးတအိမ်ထူထောင်လိုက်ကြ၏ကိုပိုက်ချုံကလည်းပိုင်ရာပိုင်ကလည်းဖြစ်ပြန်အတောက်စားကင်းသူကလည်းဖြစ်ပြန်ဆိုတော့စဘာကောင်းသည့်နှစ်တွေမှာငွေဘိုးငွေရှမ်းရှိတတ်သည်စုစုဆောင်ဆောင်ဆိုတော့တောလူချမ်းသာအစီရင်ဝင်လာရကသမီးချောတန်းပွင့်ကြောင့်ဒီနယ်တစ်ဝိုက်တွင်ပို၍လူတိသူတိညားလာခဲ့ပါ၏တန်းပွင့်ငငယ်ကထူဆန်းသောအဖြစ်နှင့်ကြုံခဲ့ရဖို့သည်တန်းပွင့်ကိုမွေးပြီးစီပါရေးကောင်းလာလို့ဖြည့်ချမ်းသာရသလိုတန်းပွင့်ကမွေးရပါစကားမပြောတတ်ရှာခဲ့သူလေးမှုမိဘနှစ်ပါးခင်ဗျာစိတ်ဆင်းရဲခဲ့ကြရသည်မွေးတော့ကအချင်းဆုံးတဲ့အတိုင်းမွေးခဲ့သဖြင့်ထူးခြားသည့်မိန်းကလေးမှန်သိခဲ့ကြတော့လေဒီလိုဖြစ်လာလိမ့်မည်မထင်ခဲ့ကြခုနှစ်နှစ်သမီးရွယ်ထိစကားမပြောဘဲဥအာအာလက်ဟန်ချင်ရင်နဲ့နာပြီးခဲ့ရသည်ကြတော့လေသူ့ဘဝသူ့အကြောင်းကံပါလေဟူ၍သာမိဘများအနေဖြင့်သဘောပိုက်ခဲ့ကြရသည်တန်းပွင့်ကယုတ်ချောသည်စိတ်သဘောထားနှွညံ့သည်စကားမပြောရတော့လေဒီလက္ခဏာတွေကတော့ပေါ်လွင်နေသည်တရက်မှာတော့တောချေရွာကိုယဟန်တစ်ပါးကြွလာတော်မူသည်တောချေရွာကိုတက်တက်ကြွလာတော်မဟုတ်လမ်းခလုတ်တိုက်ရောက်လာခဲ့ခြင်းဖြစ်ရာရွာဖုံးတော်ကြီးကြောင့်တွင်ခိတ္တသတင်းသုံးတော်မူခဲ့သည်ကိုပိုက်ချုံနှင့်မတွေးလှတို့ကလည်းတတိုင်းဆိုင်ဆိုင်ပင်ရွာသောကိုဆွန့်ပွေရမည်ယင်းကြုံကြိုက်နေရာအာခန်တို့ကိုတော်တစ်ပါးသတင်းသုံးနေသည်ကြားသဖြင့်ဆွန့်မှုများများချက်သည်
ဓာမွင့်ကိုလက်ဆွဲကာတားအဖတို့ကျောင်းကိုရောက်တော့ဆွန်စားချိန်မနေပြီ။ဆွန်ဆွန်ဟင်းများဖလှယ်ကလက်ရောက်ကပ်လှူကြပြီးနောက်ဘုန်းကြီးနှစ်ပါးနဲ့စကားလက်ဆုံးကြားရင်းဓာပွင့်စကားမပြောတတ်သည့်အကြောင်းစကားရောက်သွားခဲ့ကြသည်။မွေးရတဲ့ကစကားမပြောတတ်တာပါဗျာ။တပည့်တော်တို့ကလည်းအများကလေးတွေလိုပြောချိန်တရင်ပြောမှာပဲအောက်မေ့ကြတာပါဗျာ။နှစ်ခါလေလို့တောင်စကားမပြောတော့ငွေရပါဆွန့်အားရှာတာကိုသိကြပါတယ်ဗျာ။အခုခုနှစ်နှစ်သမီးပါဗျာ။နောင်ဘဝမှာဒီထုံမပအောင်တက်ဆွမ်းသမျှလှူနေကြရတာပါဗျာ။ဖခင်ဖြစ်သူကိုပိုက်ချုံကရှောက်တင်ကြီးခါအာဂန်နုကိုရောကဓာန်ပွင့်ကိုစိုက်ကြည့်တော်မူနေသည်။အာဂန်နုယဟန်မှာတတ်တော်မကြီးလာသေးတော့လဲခရီးပန်းဒီတန်းရောက်မယ်လားပြောရပါအလွန်ညှို့နှံ့လာပါ၏။တင်ကန်းကလည်းနွမ်းညနေတော်ကလည်းညှို့ရသေးကြတယ်မရိပ်မတင်ပဲထားသည်သမင်းတွေကရှည်လျားနေသည့်အတွက်ဥပဒေကြီးစင်းတော်မမူပါကိုပိုက်ချုံတို့ကလည်းမေးလို့သာဖြေရသည်စိတ်ထဲကတဲမပါလားကိုရောကဓာန်ပွင့်ကိုကြည့်နေရကနားကိုလာရန်ခေါ်သည်ဓာန်ပွင့်၏လက်ဝါးနှစ်ဖက်ကိုဖြန့်ခိုင်းသည်ဓာန်ပွင့်၏ခေါင်းကိုလက်ဖြင့်အုပ်ကိုင်၍တစုံတရာကိုနားဆိုင်ထောင်နေသလိုမျက်လုံးတွင်မိတ်ထားသည်ပြီးတော့မိခင်ဖြစ်သူမတ်တွေလာ၏လက်ဖွာတွေကိုကြည့်ပြန်သည်မတွေလာရင်မွေးတက်ကရစ်နဲ့ဓာတ်ပွင့်ရင်မွေးတက်ကရစ်တွေကိုမြည်သည်တဲမှာပဲလက်ညိုတစ်ထောင်ထောင်ဖြင့်ကိန်းချေတယ်လို့ခြေနေရကပြုံးသည်ဘာမှတော့မမိတ်ပါဂျာကန်ဆရာတော်နဲ့စကားတွေဆက်ပြောနေကြသဖြင့်ကိုပိုက်ချုံတို့သားဖားတယ်တွေလည်းအเจ้าကပြန်ရန်ဟုတ်ဖြေကြသည်ဒီတော့မှအာကန်တို့ကိုရောကမိတ်နေကျုပ်ကဆေးပုံကြီးမဟုတ်ဘူးကျုပ်ဒီဘက်ကြွလာတာလည်းတော်ရဆောက်တွေကိုပဲကျုပ်ကဆေးကူရင်ကျုပ်ဒိတ်ထံပြတ်တော်မယ်တော်တော်လေဆုံးကုန်အဟာရလူရန်နဲ့ကုသိုလ်စေတနာရှိလေတော့ကျုပ်တခုပြောမယ်။တကားတော်သမီးကစကားပြောလာလိမ့်မယ်။အခုခုနှစ်နှစ်သမီးနော်။ဝင်းလွတ်ခံနေပြီ။နောက်၃လကြာဝါဝင်ပြီဆိုတာနဲ့စကားဆပြောလိမ့်မယ်။စကားပြောပြောချင်းအဖေလို့ဆခေါ်ရင်ရွာမှာဇရဲဆောင်လို့ရမယ်။အမေလို့ဆခေါ်ရင်ရွာလယ်မှာရေတွင်းကြီးတွင်တူပြီးကုသိုလ်လုပ်ရမယ်။လုပ်နိုင်ပါမလား။သမီးကလေးစကားပြောမယ်ဆိုရင်ဝမ်းမြောက်ဝမ်းသာလှူမှာပါဗျာ။ခုလေတဆွမ်းသမျှလှုပ်နေပါတပဖေဟာပြောပါလိမ့်မယ်လေကျုပ်ဒီထက်မပြောချင်ဘူးတကယ်ပါကြီးကမွေးချင်မနေရောက်ရှင်လေလေးရောက်ပါဖေဟာဘသူတွေတဲ့လဲနာမည်တွေပြောပါအောင်တပည့်တော်မှာဒုတိယပါဖေဟာအမကြီးကမတ်တွေးများတဲ့တပည့်တော်မှာအောက်ကတယောက်ကမတ်တွေးခတဲ့အငယ်ဆုံးကမတ်တွေးပါပါတယ်ဖေဟာတပည့်တော်မှာကမတ်တွေးလှပါဖေဟာကိုရောကနောက်ထပ်ပါကိုမှမမေးတော့ရွာကန်ဆရာတော်နဲ့စကားတွေပြောနေတော့သည်ကိုပိုက်ချုံတို့သားဖားတွေလည်းမယုံတော့ဘဲယုံတော့ဘဲနဲ့ပြန်လာခဲ့ကြရပါ၏ငရွေးလာ၏မွေးချင်းအမိတွေကိုမေးတာကလည်းစမ်းသည်ကိုပိုက်ချုံကမမေးချင်းကြောင့်ဖြစ်၏အာဂန်နုဆရာတော်မိန့်ဒီစကားကဝမ်းသာစရာဖြစ်တော့လဲကိုပိုက်ချုံရောမတွေးလာပါမယုံကြသို့တော့ဘုန်းကြီးဟန်ကမိန့်လိုက်သည့်အတွက်အကုသိုလ်ဖြစ်အောင်တော့မတွေးကြံကြပါဒီလိုနဲ့ဝါဝင်ခဲ့ပြီကျမအမေလို့ဆက်ခေါ်တတ်တဲ့ခါနဲ့ဖေရိုမီရိုဆိုတာရုံးမတက်ဝမ်းသာစားလုံးလုံးရွာเจ้าအောင်ပြေးပြီးဆရာတော်ကိုအာကန်နုကိုရောမိန်နာမန်နဲ့အကြောင်းတွားလျှောက်ကြတဲ့အာကန်နုကိုရောကနောက်တစ်နေ့เจ้าကပြန်ကြွားသွားခရေကပေါမလာတော့ဘူးတဲ့ဖေရိုကလည်းချက်ချင်းပဲရွာလယ်မှာရေရင်းကြီးတွင်တူပြီးတမိုးကြီးမိုးပလိုက်ကြတယ်တော်တော်ထူးဆန်းပါလားတန်းပွင့်အမတော်ကြားထဲကဝမ်းသာမိတယ်ပြောရင်ယုံကြတာမရှိပါလားဟုတ်တယ်အမကျမဆေးရောကိုရောကောင်းပါတယ်မရဲ့ကျမကိုလူမမလုပ်ပြီးဒီပို့ထားတာကိုကျမအမတန်ညံ့လာတယ်။ကျမကဘာအပေးမှမရှိတာကျမသိတာပေါ့။ဓာတ်ပွင့်ကဘသူကပို့တာလဲ။ပို့တာနဲ့ပဲလားရောတယ်လား။ပြောပြမယ်မကြီးဒီလို။ဓာတ်ပွင့်အဖေကိုပိုက်ချုံကအောက်နယ်သားဖြစ်သည်ဆိုတော့လေဘုကလေးဘက်ကလိုလို၊ဖျားဘုံဘက်ကလိုလိုပဲတရားပြီးတခြားပါမကြီးရာမရှိ။ကိုပိုက်ချုံရဲ့ကောင်းစဉ်ကရွှေရှားသူများနဲ့ရောနော်ပါလာသူဖြစ်သည်။ရွှေကလေးနည်းနည်းပပဆူမီယာကပထက်စာကုန်းမှာပဲအခြေချခဲ့သူဖြစ်သည်။ရောက်ခရဲကကိုရဲကိုဒေတာရဲ့လို့ပြန်နေမရှိ။ဘဲရဲ့ဘဲဘာကလို့လည်းမပြော။မင်းပြန်တော့အဖေရတကောင်ကြွက်ပါဆိုတာလည်းသာဖြေသည်။အမေမတ်တွေလာကတော့ဆွေကြီးမျိုးကြီးဖြစ်၍မိဘများကပိုက်ဆံရှိကြသည်။ညီမလေးရောက်အသက်ချင်းမကွာတော့ပြိုင်ရိုင်းတက်လာကြရာကနေတကြောမှာအလုံးနာမည်ကြီးကြသည်။ဒီထက်ကဒုတိယသမီးမတ်တွေလာကတနေ့သားကိုပိုက်ချုံနဲ့မြစ်တာမျှခဲ့ကြခြင်းဖြစ်သည်။ကျန်ဒီမတွေကမတွေလာနေကိုပိုက်ချုံကိုသဘောမတူကြတော့လဲဖခင်ကအကတော့ခံသဖြင့်အตาငိမ့်နေလိုက်ကြရသည်ဆို၏ညီမလေးယောက်ရှိကြရာကတယောက်ပဲ့သွားမှာကိုမလိုလားတာလဲပါပါလိမ့်မည်ကိုပိုက်ချုံကလည်းဒီအခြေကိုမြင်သဖြင့်မတွေလာနေညာလျင်ညာချင်းပရက်စာကုံတောချီကိုပြောင်းလာကရှိသမျှငွေကလေးနဲ့ညီကလေးလေကလေးဝဲချမ်းနိုင်ခဲ့သည်
ပေမဲ့ပဲပဲလောက်ကန်ကျွေးမွေးသည်နောက်တော့ဇနီးမောင်နှင့်အချိုးပြရာကဆဆာရရာပြေဆုံးလာရသည်တန်းပွင့်မွေးချိန်အထိအညီအမတို့အခုလူမရှိကြမရွေးလာဖခင်ကွယ်လွန်သည့်အခါသမီးကလေးလက်ဆွဲကမရွေးလာရှောက်ပင်တော်ရွာတစ်ခေါက်ပြန်ရောက်သည်အမေအိုကြီးကသမီးနှင့်မြေးမကလေးကိုတွေ့တော့မျက်ရည်တဆန်းဆန်းနေဒီတော့ကတန်းပွင့်အသက်ကလေးနှစ်ပင်ပြည့်တဲ့သည်သူမကလေးကိုမြင်ကြတော့အတော်တွေကချစ်ကြရှာပါသည်မရေလာပေါ်ရှိခဲ့သောအာဃာတတွေလည်းနှင့်ပါခဲ့ကြသည်။ဒီနောက်တော့လေကလေးပဲကလေးသိမ့်မိသည်နှင့်မရေလာတို့သားမီရှောက်ပင်တော်ပြန်ဖြစ်ကြသည်။ဒေါ်ရီယာလည်းပရက်ဆာကုန်းကိုတရံတစ်စစ်ရောက်သည့်အခါလည်းရောက်လာခဲ့ကြပါ၏။ညပွင့်စကားပြောပြီးဆိုသည့်သတင်းကြတော့သုံးယောက်သားပြေးလာကြကာသတင်းမိကြသည်။ဝမ်းသာလွန်၍မျက်ရည်များပင်ဖြန့်ဖြန့်ကျကြသည်။ဒေါ်ရီပြန်မှာတော့ဓာန်ပွင့်မှလိုက်သွားခဲ့သည်။နောက်နယ်လည်းဓာန်ပွင့်ရှောက်ပင်တော်ကိုရောက်လေရှိ၏။တန်းပွင့်ဆယ်နှစ်သမီးမှာမိခင်မတွေ့လဆုံးပါခဲ့ရှာသည်ယောဂါဟူ၍မရှိဘဲတွားတွားလာလာဆဆတောက်နေရင်ကဆုံးရှာခြင်းဖြစ်သည်ဇနီးဖြစ်သူဆုံးသွားသည်ဖြင့်ကိုပိုက်ချုံမင်းမယုံနိုင်အောင်ဖြစ်ရပါ၏ကျမအမေဆုံးပြီး6လတစ်နှစ်တောင်မပြည့်သေးဘူးကျမအဖွာရှောက်ပင်တော်မှာဆုံးနေရွှေရည်ငွေရည်လေရည်ချောင်းတွေအများကြီးကြံခဲ့တယ်ရင်းချာဆိုလို့ညီမလေးယောက်ရှိရာမှာအမေမတွေ့လာကအမွေတစုရပါတယ်ဒါမဲ့လေတကွက်နဲ့ရွှေဆွဲချိုးနှစ်ကုန်းလက်စွပ်ကလေးတကွက်နှစ်ကွင်းလောက်ပဲလာပေးကြတယ်။ဒီမှာရင်အဖေကမယူဘူးခမရတို့သာပြန်ယူသွားကြတော့တဲ့။အဥ္စာပစ္စည်းဆိုတာစားထိုင်မှစားရတာတဲ့။အစားမတော်ရင်ငါးယူမြတ်တတ်တယ်တဲ့။အဖေကဒီလောက်ပဲပြောလိုက်တာပါ။မေးဝေစုမပေးချင်ကြတာမှာတော့ကျမတို့ရင်ညီကြပုံရတယ်။မတရားလုပ်မှန်းသိပေတဲ့ဖေကမပြောတော့ပါဘူး။ဒီကလေးကကျမနဲ့ရှောက်ပင်တော်ရလဲအဆက်ပြတ်ခဲ့ရတယ်။ညီမရင်းနေမဟုတ်ဘူးလားတန်းပွင့်ရဲ့တေသူကတေသွားရှာတာမပေးရကြဘူးလားအရင်တွေပေါ့အမိုင်အမေဆုံးတော့ငါကအဖေနဲ့သဘောမတူခဲ့ကြတဲ့စိတ်တွေပြန်ပေါ်လာတယ်နဲ့တူပါရဲ့ကျမတော်ရေကအပြူကြီးတွေဆိုတော့သူတို့အချင်းချင်းတော့အမွေမခွဲကြဘူးအများကြီးကြံနေတာပါမရဲ့ပြောပါအောင်စိတ်ဝင်စားစရာကောင်းလိုက်တာနေအောင်အေးဆွေအမေတိလည်းကြည့်အောင်ထို့တုံရောင်စကားပြောနေတာချိုက်ချင်မှချိုက်မှတော်ကြတဲ့တိုးနေအောင်မယ်နော်မလာသေးဘူးမလိုင်းကျမကိုလမ်းခေါ်ပါပါ။တန်းပွင့်ကအေးစုကိုရေတစ်ခွက်တောင်းသဖြင့်ထခတ်ပေးသည်။တန်းပွင့်ကရေတောက်ပြီးခဏနားသည်။ပြီးမှစကားဆက်လေသည်။ဒီလိုနဲ့တန်းပွင့်နဲ့ရှောက်ပင်တော်အတော်များဆေးဝန်းကွဲကြရာကအသွားအလာမရှိသလောက်ဖြစ်ခဲ့ကြပါ၏။အတော်အပြိုကြီးတွေကလောဘတက္ကရာကြီးတာခြင်းတူကြသလိုသူတို့သုံးမရှိသည့်နောက်တွင်ပေးခြင်းသည်ဖြစ်စေမပေးခြင်းသည်ဖြစ်စေသူတို့ပိုင်ဆိုင်သမျှအားလုံးတန်းပွင့်သားလျင်ဆွေမျိုးရင်ဖြင့်ရရှိဖို့ရာအမွေအလုံးပေးခဲ့ရမှာကိုလည်းတောကရှိနေကြပုံပေါ်ပါ၏ဒီခြေနေရတန်းပွင့်အတွက်အကောင်းလေးဖြစ်သလိုအဆိုးလေးဖြစ်သည်ဘယ်ကြောင့်ဆိုတော့တရက်တွင်အတော်အငယ်ဆုံးဒေါ်တွေးပါကိုယ်တိုင်ဗရက်ဆာကုန်းကိုလဲတစည်းနဲ့ရောက်လာခဲ့ခြင်းကြောင့်ဖြစ်သည်ဒေါ်တွေးပါကအသက်ရရှာပြီးဖြစ်သောဥပိုက်ချုံကိုတောင်းပန်သည်ခဲဦးဆိုတော့လည်းအကိုအရာထားပါကြောင်းအကိုမရှိတော့သည့်နောက်ဒီသူမကလေးခင်ဗျာလောကလည်းတယောက်တည်းဖြစ်မှာဆိုပါကြောင်းရှောက်ပင်တော်ကိုအဝင်ထွက်ပြုစီကစောင့်ရှောက်မှုခံယူရန်လိုအပ်ကြောင်းပြောလာခြင်းဖြစ်သည်အဖေဥပိုက်ချုံကတော့သွေးရင်သားရင်လည်းဖြစ်ဒေါ်ရွေးပါပြောတာတွေကလည်းတရားနီလန်းစားသဖြင့်သူတို့ကြည်သာတော့လေကြည်သာတယ်လို့အလိုက်တရောရှိခဲ့ပါ၏တံပွဲမှာတော့သူကိုယ်တိုင်ကဘာမှညာမှန်းမသိပေသည်အတော်ရေကရှေ့ရေးကိုကြုံမြင်ညာသည်ဒီမိန်းကလေးကသာအိမ်ကြောင်ပြုတ်ခဲ့လျင်သို့မဟုတ်ရှိစသနာထားခဲ့လျင်သူတို့အမွေတွေရောတံပွဲမိပါအမွေတွေပါထိုတဲ့ငယ်အပိုင်စီဖို့သာရှိတော်သည်ဒါဆိုရင်ဓာန်ပွင့်ကိုအိမ်တော်ပြုဖို့အရင်တားဆီးဖို့လိုလာခဲ့ပြီမဟုတ်လားဓာန်ပွင့်ကိုပိုပန်းသူတွေကလည်းများလာပါ၏တချို့ကလူကိုမျက်နှုတ်ကြသလိုတချို့ကဓာန်ပွင့်ရမည့်ဥစ္စာအမွေကိုမျက်မောကြသူတွေဓာန်ပွင့်ကတော့ရိုးရိုးအေးအေးပဲပိုမှန်လည်းမသိမပိုမှန်လည်းမသိသို့တော့အချစ်ဆိုတာကစံကြယ်သည်ဘဝအကြောင်းတွေပါလာသည်ဆိုသည့်စကားမှန်ပါ၏တရက်ရှောက်ပင်တော်ကိုအသွားလမ်းမှာလဲချင်းကြီးရာကတစ်ဖက်လဲရှင်ကိုပုံညနဲ့ဆုံခဲ့ရသည်နေဦးတန်းပွင့်ရဲ့ကိုပုံညနဲ့ဆုံတော့တန်းပွင့်ဖင်ရှိတော့မဟုတ်လားစကားစာတော့မိဘနှစ်ပါးမရှိတော့မှတရားသားနဲ့ဆုံနေဆိုသလားလို့ခေဆောင်းဘူးကသူ့ကောင်းနဲ့ရှိတာဖြတ်ခနဲ့ဝင်မေးလိုက်ခြင်းဖြစ်သည်တန်းပွင့်ကပြုံးသည်ကျမစကားကြံထားတာအမဟုတ်တယ်အဖေဆုံးပြီးမှတွေ့တာအဖေမဆုံးခင်ကမှားခဲ့တယ်ကျမအတော်တွေကိုအားကိုးတဲ့သူတို့လောဘကြီးတာတသက်သွင်းသားရင်ကိုတော့ရေကိုထားနဲ့ခုတ်တာကမှပြက်ပြက်လေမလားသွင်းသားရင်ဆိုတာကပြက်လို့ရတာမဟုတ်ဘူးတဲ့တမီးကိုစောင်းရှောက်မဲ့သူဆိုလို့သူတို့ပဲရှိတာတဲ့မ
ာသမီးတို့စကားနားထောင်လိမ္မာပါစေလို့မာခဲ့တယ်။ကျမ18နှစ်သမီးမှာဆုံးတာပါ။ကျမတယောက်တည်းနေခဲ့ရတာကနက်နက်ရှောက်ပင်တော့တော့ကျမတစ်ခါတလေရောက်ပါရဲ့။ဒေါ်ရီယာလည်းလာပါရဲ့။ကျမလည်းရွာမှာတယောက်တည်းနေတယ်လို့သူတို့ကလည်းလာမနေကြအောင်။ဒါပေမဲ့ကိုပုံညာနဲ့ဘာလို့လိုကြတဲ့နေပဲအတော်တော်လေးပါရောက်လာတော့တာပဲ။လာနေပြီလားပေါ့။ငါကမနေကြအောင်အေးစူလိုလိုရွာစီရွာမျိုးတငယ်ချင်းတွေကအဖော်လာအိတ်ပေးကြတာရေးစားရှိတယ်လို့အတန်းကြတော့မှကြပြကြရရောက်လာတာပါဥစ္စာချောက်နေကြတာဆိုတော့သူတို့ပူကလည်းကြီးတယ်ကျမကလည်းကျမဘွားအတွက်ကြည်ဟာသေးတာလေတိုးတင်ထူထောင်မှကျမဘွားလုံးညုံမှာကိုမရဲ့ကိုပုံညတော့ကဆင်းရဲပါတယ်မရဲ့တာမီနှစ်ယောက်ထဲနေကြတာဗရက်စာကောင်ကမဟုတ်ဘူးမိုးနံကမိုးနံဆိုတာရွာလားဟုတ်တယ်မအေးပြောပါဦးကိုပုံညာနဲ့ဓာန်ပွင်တို့လဲချင်းကြီးကြသည့်အခါကိုပုံညာကသူ့လဲကိုပြစ်ထားခဲ့တာဓာန်ပွင်တို့လဲကိုလာကြည့်သည်တန်တန်တောင်းပန်ရှာသည်လဲကဘာမှမဖြစ်တော့လဲလဲချင်းတိုက်မိခြင်းကိုအာနာနေခြင်းဖြစ်သည်ကိုပုံညာကတောင်းပန်လေးဓာန်ပွင်ကအာနာလေးထိုစဉ်ကတော့ကိုပုံညာဆိုတာကိုလည်းမသိမိုးနံကလဲပါလို့ဓာန်ပွင်တို့လဲသမားကိုကန်တင့်ကပြောလို့သာသိရသည်နောက်ပိုင်းတော့ဗရက်စာကုန်းကိုလဲတိုက်လိုက်ရင်ဓာန်ပွင်နဲ့မကြာခဏဆုံဖြစ်ခဲ့ကြသည်တကယ်တဲ့တယောစင်ညီးခဲ့ကြတာကမိုးနံဖျားပွဲဒီဘက်နယ်တကျောမှာတော့မိုးနံဖျားပွဲကအစီကဆုံးပဲရွာကြီးမဟုတ်တော့လဲတကိုးရှင်တကိုးကြီးရှေးအောင်ဖျားကြီးကိုအမိပြု၍နစ်စင်လာရောက်ပူဇော်ကြသူများနဲ့စီကလာပါ၏ဒန်းပွင့်တို့တွေဖျားပွဲလိုက်ကြရင်ကကိုပုံညာတို့အိမ်ရောက်ခဲ့ကြရသည်တာမီနှစ်ယောက်ဤရိုသားဖြူစင်သောဘဝကိုဒန်းပွင့်အတနာအကျင်နာတွေပိုခဲ့မိသည်ချစ်ချစ်ရဲ့ကြီးမဟုတ်တော့လဲတားကိုပုံညာဤလဲတိုက်ခါကလေးဖြင့်ချစ်ချစ်ကုတ်ကုတ်ဆတောက်ကြရသည်ဝင်းကျဲချမ်းကျဲကြီးနဲ့မဟုတ်တော့လဲအင်္ဂလိပ်တောင်းတောင်းတလုံးနဲ့တင်းပင်စားပင်ပန်းပန်တွေဖြင့်တရားဆိုပြီးနေတော့ကိုပုံညာလက်ရကိုဓာန်ပွင့်မြင်တွေ့ကြရသည်ဖျားပွင့်နေကဓာန်ပွင့်တို့တွေကိုတီးခင်းလိုက်တော့ကိုပုံညာလက်ရထမင်းတနက်ကလည်းမိန်လိုက်သည်ဖြစ်ချင်းကိုပုံညာတို့မှာမြေပိုင်းလေပိုင်းလက်ညှိုးထိုးပြစရာမရှိရှာပဲနွားကလေးတစ်ရှင်းလဲကလေးတစ်စီးဖြင့်လဲတိုက်လိုက်စားနေတာကိုဓာတ်ပွင့်တနာလွန်လာပြီလဲတိုက်လိုက်ရင်ရွာအဝင်ထွက်များလာရကတမင်တကာရောက်ရောက်လာတာတွေလည်းရှိသည်ဓာတ်ပွင့်ကလည်းမျောရက်ပြီလဲတန်ကြားလျင်ကိုပုံညလာထထကြည့်ရတာအမောဒီနောက်ပိုင်းထော်ထွေးပါရောက်လာခြင်းဖြစ်၏ထော်ထွေးပါကအပြူကြီးဘွားနဲ့နေချင်းသာကောင်းကြောင်းကိုစီစိန်ဥစ္စာတွေတစိမ့်လက်ထဲရောက်လျင်ရှာဖွေပေးထားခဲ့ကြသည်မိဘဘွားတွေကိုဆောင်းခါရရောက်ကြစီစိန်နဲ့လဲနဲ့စည်းစိမ်ကိုနည်းနည်းလဲမိလို့ဒုက္ခရောက်ကြရကြောင်းယောက်ျားဆိုတာတုံးဖြုံပြီးကုံလင်းတစ်ထားတဲ့ကြောင်းနေစင်နဲ့များသွန်သင်တယ်။ဓာန်ပွင့်ရလဲကိုပုံညာကိုဆွဲလမ်းမိလေပြီ။အသားမဖြူမရောမျက်လုံးမျက်ဖန်ညွညွအပြုံးလက်လက်ဖြင့်လူညို့ကျော်ကိုပုံညာကိုသာတစ်ချိန်လုံးမျောနေမိသည့်အထိဓာန်ပွင့်ဆွဲလမ်းနေမိတော်သည်။ဒုက္ခရောက်ခါမှရောက်ရောဥစ္စာထုတ်ပိုက်ပြီးအုတ်တဆောင်လုံးဘဝမျောနေမနေခြင်းကိုပုံညာကလည်းဓာန်ပွင့်ချမ်းသာခြင်းမချမ်းသာခြင်းကိုစိတ်ဝင်စားသူမဟုတ်တကယ်ချစ်ရှာခဲ့ခြင်းပဲသို့တော်ဓာန်ပွင့်ကချက်ချင်းထားယူလို့မဖြစ်သေးသလိုကိုပုံညာကလည်းတင့်တောင်းတင့်တယ်ဖြစ်အောင်ကြိုးစားခြင်းသေးသည်အချိန်ယူခြင်းသေးသည်တရက်မှာတော့ဒေါ်တွေးပါကပြောင်းပြီးတော့သည်ဓာန်ပွင့်ငါတူမှထွေးပါဗရက်စာကုန်းကိုလာနေတာညီကိုစောင့်ရှောက်ဖို့လာနေရမဆီဘွားပြစ်ပြီးလာနေရညီသိရနော်ညီလျှောက်ပင်တော့လိုက်နေစေခြင်းနဲ့နေရင်လည်းနေထိုင်စင်နေမှာထွေပါတဲ့နေကြတယ်။ကောင်းလေးဆင်းရဲလာစု။ငါတိတလာအမေကတညာတဲ့ကြီးတဲ့။ထွေလေးထွေပါစကားကြောင့်ဓာတ်ပွင့်လန့်သွားခဲ့သည်။ဖေလို့မထင်မှတ်ထားသည့်စကားများပဲ။ကိုပုံညအမေကဆုံးမကြီးတဲ့လား။ထွေပါဘယ်ကဘယ်လိုကြားလာတာပါလဲ။ရွာလည်းဓာတ်ပွင့်ကိုချစ်ခင်ရသည်ဖြစ်၍တရွာသားလာလာရစ်နေတာကိုမကြိုက်ချင်ကြတာပဲရှိသည်။ဒီကောင်တို့ရာမင်းကလေးချမ်းသာမှန်းတယ်လို့လာရှုပ်နေတာလို့မြင်ကြတယ်။ဓာန်ပွင့်ထားရင်မသိ။ကိုပုံညလာရင်ပြောသည်။မလာတော့မျောသည်။ကိုပုံညချောမောသလားကိုပုံညအမေကြီးအယုတ်ဆိုးလွမ်းတာကိုမြင်ခဲ့တွေ့ခဲ့ရတော့ဟုတ်မြဟုတ်လေမလားလို့လည်းတွေးမိပြန်သည်။ဒီတဲ့ငါရှောက်ပင်တော်ကိုပါရောက်သွားခဲ့လေပြီ။ထွေးများနဲ့ထွေးခါတို့ပါလိုက်လာကြကလူရေးပြနေကြတော့သည်။အခက်ခဲကဓာန်ပွင့်ကိုရှောက်ပင်တော်ခေါ်လို့မရလေတော့သူတို့ကိုယ်တိုင်ရောက်အောင်လာခြင်းပဲ။တရက်မှာကျမအိရာအားထားအန်နဲ့မှာဦးရေကလိတ်လိတ်ပြီးတက်လာတဲ့အပုတ်နံကြီးရပြီးထိုးအန်လာပါအန်တော့ဘာတွေထွက်လာတယ်လဲထင်တယ်မှာပြောပါဦးခင်စောဟူကဓာန်ပွင့်စကားတွေထဲမှာစကားကြံတွေစကားကြံတာတွေရှိသလောက်သေးတာကိုရိတ်စားမိတော့လဲမမေ့သေးပဲနားသာထောင်နေခဲ့မိသည်အ
တော်၃ယောက်ရေးစားတယောက်ဓာတ်ပွဲအန္နာပါလေသူယူတာယူအန္နာလားကိုလေးလုံဝင်ရှိတာလားအေးဆိုရင်ညကိုဖောက်ထွက်လာတော့ဒေါခင်မီတီဤအော်တန်ကဆူဆူရှာရှာနိုင်လုံးလာသည်စကားပြောနေကြသူများပင်ဆက်ကနေတုံသွားကြကတယောက်တစ်မျက်နှာကြည့်လိုက်မိသည်ခင်စောမှုကစိတ်ကိုထိန်းလိုက်ရင်ကအေးဆုကိုပုတ်လိုက်သည်အေးဆုတော့ဖွင့်ဓာတ်ပွဲမထနိုင်ဘူးထလိုက်ရင်ဒီခန်းထဲမှာရှိနေတာမြင်သွားလိမ့်မယ်လေကားကြီးကိုတက်လာပြီဆိုတော့မှဟိုဘက်ခန့်ကိုမြန်ကိုဟုတ်ပြီနော်။တန်းပွင့်မျက်နှာတွင်တွေးပင်မရှိတော့